ချီအန်အန်နေနဲ့ပတ်သက်ပြီးတော့ ICG ရဲ့ထုတ်ပြန်လိုက်တဲ့အစီရင်ခံစာအပေါ်မှာဘယ်လိုမြင်မိပါသလဲခင်ဗျာ။အားလုံးသိရှိနိုင်ဖို့အတွက်ဒီလိုအချက်အလက်ထုတ်တာတော့ကျွန်တော်ကြိုဆိုပါရစေ။ဒါပေမဲ့တရင်အချက်အလက်ဒီထက်ပိုပြီးတော့မှစုံပြီးတော့တေချာစစ်စစ်ဖို့လိုတယ်လို့ကျွန်တော်မြင်ပါတယ်။အဲ့လိုမဟုတ်ဘူးဆိုရင်တချို့ကိစ္စတွေကတစ်ဖက်သက်ဆွဆွဲချက်တွေလုပ်တယ်ဆိုရင်နိုင်ငံတကာအထင်မြင်လွဲမှမှုကျွန်တော်တို့တိုင်းနာအချင်းချင်းနဲ့မှအထင်မြင်လွဲမှမှုတွေရှိနိုင်ပါတယ်။သူတဖြစ်ကျွန်တော်တို့လူမျိုးရဲ့လူမှုအဖွဲ့အစည်းတွေ CSU အဖွဲ့တွေကိုကျွန်တော်တူတူပူးပေါင်းပြီးတော့မှအုပ်ချုပ်ရေးတွေလုပ်တယ်အခွင့်အရေးကောက်တယ်ဆိုတာဒါတွေကတော်တော်မှားယွင်းတဲ့ဟာတွေပါ။ CSU က CSU ကဦးအလုပ်ပဲလုပ်တယ်။အဲ့လိုအုပ်ချုပ်ရေးကိစ္စတွေအခွင့်နဲ့ဆိုင်တဲ့ကိစ္စတွေကိုကျွန်တော်တို့အဖွဲ့အစည်းကပဲလုပ်ပါတယ်။ကျွန်တော်တို့ရဲ့အစိုးရကိုကျွန်တော်တို့အကောင့်လေးဖုံးနေတာဖြစ်ပါတယ်။ဒီစီရင်ခံစားမှာ TNL ကအခုလိုတော်လိုင်းကာလမှာအင်အားတူးချင်းဒါတွေလုပ်တယ်ပြီးတော့အင်အားကြီးမားလာတဲ့အတွက်ကြောင့်ရှမ်းပြည်နယ်ထဲမှာရှိနေတဲ့တခြားသောတိုင်းသားအဖွဲ့တွေနဲ့ပါတိုက်ပွဲတွေဖြစ်လာနိုင်တယ်လို့យေတာထားတာတွေ့ရပါတယ်။ဒီအချက်ပေါ်မှာရောဗာများပြောချင်ပါတယ်ခင်ဗျာ။အရင်တော့လည်းကျွန်တော်တို့ RCSS နဲ့တိုက်ပွဲတွေဖြစ်ခဲ့ဖို့တော့စိုးရိမ်နဲ့အဲကောက်ချက်လိုပဲကျွန်တော်တို့မြင်ပါတယ်ကျွန်တော်ရမဟာမိတ်ဖြစ်တဲ့ KIA တမရုံနဲ့ပဲနော်ကိုကန်တမရုံလိုနဲ့ပဲဖြစ်ဖြစ် SSP လိုနဲ့ပဲဖြစ်နော်ကြံတဲ့တခြားပစီဖြစ်ကျွန်တော်တို့ကမဟာမိတ်ဆက်ဆံရေးတေချာကောင်းကောင်းမွန်မွန်ထူထောင်လာပါတယ်အဲကျွန်တော်တို့အင်အားကြီးထွားလာတယ်ကျွန်တော်တို့ဒေသကိုကျွန်တော်တို့အုပ်ချုပ်လာနေတဲ့အခါကျွန်တော်တို့လူမျိုးလူမျိုးဖို့ကျွန်တော်ဒေတာတင်မှာရှိတဲ့ဒီရှမ်းကချင်ပမာတခြားလူမျိုးတွေလည်းနေရရှိတဲ့အားလုံးအတွက်အဲကျွန်တော်တို့ကတော်လိုင်းကြီးလုပ်နေရတာဖြစ်ပါတယ်။နောက်ဒါကြောင့်မို့ဟိုအဲ့လိုဟိုကျွန်တော်တို့ကြားထဲမှာပြက်နာဖြစ်เสียနော်စိုးရင်เสียမဖြစ်အောင်ကျွန်တော်တို့လည်းဆောင်ရွက်နေတာရှိပါတယ်။အဲဘာမှလည်းအထူးတလည်းစိုးရင်เสียမရှိပါဘူး။ဒါကျွန်တော်တို့ဒီလက်ရှိတော်လိုင်းကြီးကအာနာရှင်စနစ်ကိုဖြုတ်ချဖို့ဆိုရင်အဖွဲ့စီတိုင်းလူမျိုးတိုင်းအဖွဲ့စီတိုင်းကနော်ကျွန်တော်တို့တော်လိုင်းအင်အားစုတိုင်းကအားလုံးကအင်အားကြီးသွားဖို့လိုတယ်လက်နက်အင်အားလည်းများဖို့လိုတယ်လူအင်အားလည်းကြီးဖို့လိုတယ်အုပ်ချုပ်မှုရန်တွေကလည်းအားကောင်းဖို့လိုတယ်ဒါမှကျွန်တော်တို့တော်လိုင်းရဲ့အောင်မြင်မှာဖြစ်ပါတယ် Channel တွေကစင်ရအုပ်ချုပ်ရေးရန်တွေကိုတည်ဆောက်နေတယ်အာနာရှင်တော်လှန်နေတဲ့အဖွဲ့တွေကိုလက်နက်နည်းငယ်ပဲပေးပြီးတော့စစ်တပ်နဲ့တိုက်ပွဲတွေကနည်းလာတဲ့အပြင်စစ်တပ်ကိုစားပြုသူတွေနဲ့ပါတွေ့ဆုံပြီးတော့ညီညွတ်ရေးဆွေးနွေးနေတယ်လို့ဒီစီရင်ခံစာမှာရေးသားထားတာကိုတွေ့ရပါတယ်ဒီလက်ရှိအာနာသိမ့်မှုပေါ်မှာရည်တည်ချက်တွေမခိုင်ပါဘူး။ဒါကြောင့်တနင်္ဂနွေလုံးမှာမဟာမိတ်ဖွဲ့နိုင်ရေးမှာခက်ခဲမှုတွေရှိနိုင်တယ်ဆိုတော့သုံးသက်ချက်အပေါ်မှာရောဘယ်လိုများမှတ်ချက်ပေးကြပါလဲခင်ဗျာ။ကျွန်တော်တို့ကကျွန်တော်တို့အဖွဲ့အစည်းကိုဒီမိုကရေစီအင်အားစုတော်လှန်ရေးတွေပဲဖြစ်ဖြစ်လက်နက်ကိုင်တော်လှန်ရေးအင်အားစုတွေနဲ့ဖြစ်ဖြစ်ပူးပြီးတော့စနစ်တကျလက်တွဲပူးပေါင်းဆောင်ရွက်နိုင်ဖို့အတွက်ကျွန်တော်တို့အဖွဲ့အစည်းကိုကျွန်တော်စနစ်တကျတည်ဆောက်နေတယ်။စီရင်အားအရလည်းကျွန်တော်တည်ဆောက်တယ်။အုပ်ချုပ်ရေးအင်အားအရလည်းကျွန်တော်တည်ဆောက်ပါတယ်။လူထုအတွက်ကဏ္ဍပေါင်းစုံကိုကျွန်တော်တို့ဟိုအားကောင်းအောင်ကျွန်တော်ကြိုးစားနေတာဖြစ်ပါတယ်အဲ့ဒီလိုကြိုးစားနေတဲ့အတွက်ကြောင့်ကျွန်တော်တို့ဆောင်ရွက်တဲ့နေရာမှာပရိယေတွားရတဲ့ပုံစံအမျိုးမျိုးတော့ရှိပါတယ်ဒါပေမဲ့ကျွန်တော်တို့အဖွဲ့အစည်းကတော့တော်လန်ကြီးထဲမှာတူတူလက်သွဲပေါင်းဆောင်ရွက်ရတယ်တော်လန်ကြီးအလုပ်တွေကိုကျွန်တော်တို့ဗျူဟာမြောက်ဗျူဟာကြကြဘလူးမဟာမိတ်အင်အားတွေကောင်းအောင်လုပ်ဖို့လိုတယ်ဥပမာအခုနေဦးတော်လန်ကြီးတွေပေါ်ပေါက်လာပြီးတဲ့နောက် NUG CRPH ပြီးတော့ NUCC ဒါတွေဟန်ချင်ညီညီဘလို့သွားတင်တယ်လေအဲကျွန်တော်တို့တိုင်းနယ်လက်နက်ကိုင်အဖွဲ့အစည်းတွေလည်းဘလို့ပူအောင်သွားတင်လဲဆိုတဲ့ဟာကိုကျွန်တော်တို့လည်းအမြဲတည်းစီဆောင်ကြည့်နေပါတယ်ကျွန်တော်တို့ရဲ့အခမ်းအနားကျွန်တော်တို့ပတ်ဝန်းကျင်နဲ့အခမ်းအနားကိုကျွန်တော်တို့အမြဲတမ်းအစီအစဉ်ပြင်အောင်ကျွန်တော်ပြင်ဆင်နေပါတယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့တွေကိုအခုအချိန်ထိပေါ်ထွက်နေတယ်မထောက်ခံတယ်လို့အမျိုးသားညီညီအစိုးရနဲ့လည်းပဲအပေါ်ရန်ဆက်ဆံရေးအချို့ပဲတိစောက်ထားတာလို့ရည်သားထားတာကိုဒီအစီအစဉ်ခံစားမှာကျွန်တော်တို့ဖတ်ပါတယ်ဆိုတော့ဒီအခုလိုမျိုးရေးသားမှုကဘလောက်အတိုင်းအတာထိကိုမှန်ကန်ပါတယ်ခင်ဗျာ။နေဦးတော်လာရေးနဲ့ပေါ်ပေါက်လာတဲ့ပြည်သူ့ကာကွယ်ရေးအဖွဲ့တွေနော်။ပုံစံမျိုးမျိုးနဲ့ပေါ်ပေါက်လာတဲ့ဟာတွေအားလုံးကိုကျွန်တော်တို့ကဒါတော်လည်းရေးအတွက်တကယ်အရေးကြီးတဲ့အားတွေလို့ကျွန်တော်မြင်တယ်။ဒီကိစ္စနဲ့ပတ်သက်လို့လည်းအရင်တော့ကလည်းကျွန်တော်တို့တဘောဓာတ်တွေကိုကျွန်တော်တို့မီဒီယာထဲမှာကျွန်တော်ပြောထားပြီးသားဖြစ်ပါတယ်နော်။ဒါပေမဲ့လည်းလက်ရှိတွားနေတဲ့နိုင်ငံရေးအခြေအနေနေထားရာရောက်နေတဲ့အခြေအနေအရကျွန်တော်တို့ရဲ့ပူပေါင်းပါဝင်မှုကိုကျွန်တော်တို့ကအားလုံးဘယ်လောက်ထိချပြတဲ့လဲမချပြတဲ့လဲဆိုတဲ့အပေါ်မှာမူတည်ပြီးတော့ကျွန်တော်ဆောင်ရွက်နေတာဖြစ်ပါတယ်။နော်ကျွန်တော်တို့ရဲ့ဒီပူပေါင်းဆောင်ရွက်မှုကျွန်တော်တို့ဆောင်ရွက်နေတဲ့ဟာဒီကိစ္စတွေကိုကျွန်တော်ထင်တယ်မဟာပြူမဟာမြောက်ကြကြကျွန်တော်တို့ဆောင်ရွက်နေတာဖြစ်တဲ့အတွက်ကြောင့်မလို့အပ်နေတော့ကျွန်တော်မီဒီယာတွေမှာထုတ်ဖော်ပြောဆိုခြင်းတော့မရှိပါဘူးအလုံးလုံးနေတဲ့လူအချင်းချင်းကတော့ကျွန်တော်ထင်တယ်ဘယ်အဖွဲ့မဆိုတကယ်ပေါ်လေးလုံနေတဲ့လူအချင်းချင်းကတော့ကျွန်တော်တို့ဒါတွေဘလူကပါတွေလုံလဲအလုံးကိုဘယ်လောက်ထိတိတိယောက်လုံလဲဆိုအားလုံးကတော့ပေါ်ပေါက်ပြီးသားဖြစ်ပါတယ်ဒီ DICG ရဲ့အစီရင်ခံစာမှာထပ်ပြီးတော့ရေးသားထားတာက
ထရန်နယ်လီရဲ့နေမြေမှာရှိနေတဲ့တခြားသောတိုင်းသားဖွဲ့စည်းတွေကိုဖိနှိပ်တာတွေကိုရှောင်ဖို့နဲ့ဒီအဖွဲ့အစည်းအတွင်းချင်းချောက်တာအချက်ကင်တာလူသစ်စုဆောင်တာတွေကိုရပ်ဖို့အတွက်ပြောထားတာတွေ့ရပါတယ်။ဒါအမှန်တကယ်ပဲဒီပဲရှိနေကြတာလားဒီအပေါ်မှာရောဗာများပြောချင်ပါတယ်ခင်ဗျာ။စစ်အင်အားကိုကြီးထွားအောင်တတတသုဆောင်ရေးတွေလောက်ရပါတယ်အဲ့လိုတတတသုဆောင်ရေးလောက်တဲ့အချိန်ဒီမှာကျွန်တော်တို့မှာစီမီစီကမူပေါ်လစီတွေရှိပါတယ်ကျွန်တော်စီမီစီကမူပေါ်လစီအတိုင်းပဲကျွန်တော်ဆောင်ရွက်တာဖြစ်ပါတယ်ကျွန်တော်တို့ချမှတ်တဲ့စီမီစီကတချို့ကိုကျွန်တော်တို့အကောင့်ထဲမှာပေါ်နိုင်တော့ခဏပြောသလိုအခွင့်အရေးတွေချိုးဖောက်တဲ့ဟာတွေလည်းရှိနိုင်ပါတယ်အဲ့ဒီလိုရှိတဲ့ဟာကိုလည်းကျွန်တော်တို့ကအတန်နိုင်ဆုံးအမြန်ဆုံးဖြည့်ရှင်းတဲ့ကုစားမှုတွေကျွန်တော်အတန်နိုင်ဆုံးအမြန်ဆုံးရအောင်ကျွန်တော်ဆောင်ရွက်ပေးနေတာဖြစ်ပါတယ်ကျွန်တော်တို့လည်းကျွန်တော်တို့ရဲ့တတ်မတော်ကိုဟိုပူပြီးတော့မှအားကောင်းအောင်ပူပြီးစီးစနစ်ကြအောင်ကျေဝစီကံစီမင်းတွေလိုက်နာတဲ့တတ်မတော်ဖြစ်အောင်ကျွန်တော်တို့လည်းအမြဲတမ်းကြိုးပမ်းနေတာဖြစ်ပါတယ်ကျွန်တော်တို့ရဲ့လူထုတွေကိုကျွန်တော်ရဲ့နေမြေတွေကိုကျွန်တော်ပြန်ကာကွယ်ဖို့ကြိုးပမ်းတဲ့အချိန်မှာတော့ဒီလိုပဲကျွန်တော်တို့ကိုနေမြေချဲ့ထွင်တယ်လို့အထင်လွဲတဲ့ဟာမျိုးတွေဒါရှိနိုင်တယ်ကျွန်တော်ထင်တယ်ဒါကအဲ့ဒီအထင်လွဲနေတဲ့ဟာမားတယ်ကျွန်တော်တို့ကကျွန်တော်လူထုကိုကျွန်တော်တို့ကာကွယ်နေတာဖြစ်ပါတယ်ဟိုကျွန်တော်တို့ဂျားထဲမှာရှိနေတဲ့ရှမ်းရွာကချင်ရွာအနေချင်းအဲ့လိုဟာတွေကိုလည်းကျွန်တော်တို့ကအနိုင်ကျင့်ချင်းဖိနှိပ်ခြင်းမရှိပါဘူးကျွန်တော်တို့ကဖိနှိပ်မှုကိုမကြိုက်လို့တော်လိုင်းရေးလုပ်တယ်အဲခွဲခြားဆက်ဆံမှုမကြိုက်လို့တော်လိုင်းရေးလုပ်တဲ့အချိန်မှာကျွန်တော်တို့အတွင်းထဲမှာရှိနေတဲ့တခြားလူမျိုးအပေါ်မှာကျွန်တော်တို့ကဘယ်လိုမူ policy တွေထားရမလဲတင့်မြတ်အောင်ဘယ်လိုဆောင်ရွက်ရမလဲဆိုကျွန်တော်မှတိကျတဲ့မူတွေလုပ်ငန်းစဉ်တွေရှိပါတယ်ဒီစီရင်ခါစားမှာTNL အနေနဲ့ခလစ်စတာအသုံးပြုမှုတွေကိုရှိတယ်ဆိုပြီးတော့ရေးသားထားတော့ကျွန်တော်တို့တွေ့ရပါတယ်တကယ်ပဲမြေပြင်မှာ TNL ကခလစ်စတာတွေကိုအသုံးပြုနေသလားခင်ဗျာကလေးစစ်သားနဲ့ပတ်သက်လို့တော့ကျွန်တော်တို့စီမှာမူ policy ရှိပါတယ်ကလေးအခွင့်အရေးအမျိုးသမီးအခွင့်အရေးတွေကာကွယ်စောင့်ရှောက်ဖို့ဆိုတော့ကလေးစစ်သားလည်းကျွန်တော်လက်စီမှာကျွန်တော်တို့အဲ့လိုစူဆောင်းပြီးတော့မှအသုံးပြုဖို့ကျွန်တော်တို့ခွင့်မပြုထားပါဘူးနိုင်ငံရေးအခြေအနေမျိုးမျိုးကြောင့်ကလေးအသက်မပြည့်တဲ့လူတွေတတ်ထဲမှာရောက်လာတာရှိပါတယ်အဲ့ဒီလိုရောက်တဲ့ဟာကိုလည်းကျွန်တော်တို့ကစစ်တင်တန်းတော့ကျွန်တော်တက်ဆိုင်ရတင်တန်းတွေတချို့ဆိုရင်တင်းတဲ့ကျွန်တော်မပြီးပါဘူးတချို့ကပေးတင်းတဲ့ကျွန်တော်ပြီးပြီးတော့မှသူတို့ရုံးအလုပ်ပြီးဟိုအကြောင်းပြန်တက်ခိုင်းမလားရှိပါတယ်အဲ56တန်းဒီအချိန်ခံပညာတွေပြန်တင်ခိုင်းတာရှိပါတယ်အဲအဲ့လိုမျိုးတွေတော့ရှိပါတယ်ကလေးစစ်သားတွေတော့ကျွန်တော်တို့ဒီလိုဒီတည်ရင်တွေမှာရှေ့တန်းမျက်နှာစာမှာမတုံးဘူးတော့ကျွန်တော်တို့တည်တည်ချာညွန်ကြားရတယ်အဲ့အဲ့လိုဆောင်ရွက်နေတာရှိပါတယ် TNL ရဲ့လက်ရှိနိုင်ငံရေးရည်တည်ချက်နဲ့အနာဂတ်နိုင်ငံရေးညီမချက်ကဘာလဲခင်ဗျာအာနာရှင်စနစ်ကိုချုပ်ငြိမ်းအောင်လုပ်နိုင်ပြီးတော့မှကျွန်တော်တို့ဟိုအားလုံးတူတူရှင်သွဲငြိမ်းချမ်းစွာနေနိုင်မဲ့အဲဖက်ဒရယ်ပြည်ထောင်စုနိုင်ငံဒီမိုကရေစီနိုင်ငံရေးကိုအတူတည်ဆောက်ဖို့လိုတယ်အဲ့ဒီမှာတက်ဆိုင်ရာတိုင်းသားအချင်းချင်းเนาะလူမျိုးအချင်းချင်းကလည်းကျွန်တော်တို့ဒီမိုကရေစီအခွင့်အရေးเนาะကိုယ်ပိုင်ပြဌာန်းအခွင့်အရေးတွေကျင့်သုံးတိုင်းမဲ့ပုံစံဖြစ်ဖို့လိုတယ်ဒါကျွန်တော်တို့အဓိကညီမချက်ပါအဲ့ဒီအတွက်ကိုကျွန်တော်တို့ကအသက်ပေးပြီးတော့တိုက်ပွဲဝင်နေတယ်ဥတီညီမချက်ကိုကျွန်တော်တို့အဲ့လိုဟိုထားတာဖြစ်ပါတယ်စစ်တပ်နဲ့တွေ့ဆုံဆွေးနွေးပြီးတော့တိုင်းရင်းသားတွေကသူတို့လိုချင်တဲ့နိုင်ငံရေးညီမချက်ကိုရမယ်လို့ထင်ပါသလားဒီမြန်မာတပ်မတော်နဲ့เนาะလက်ရှိမြန်မာစစ်ကောင်စားနေတဲ့အဲ့ဒီလိုတွေ့ဆုံဆွေးနွေးပြီးတော့မှနိုင်ငံရေးပြဿနာပြည်လဲဖို့ဆိုတာတော်တော်လေးကိုမဖြစ်နိုင်တဲ့အနေထားလို့ကျွန်တော်တို့ပြောလို့ရပါတယ်ဒီမြန်မာစစ်တပ်နဲ့တွေ့ဆုံဆွေးနွေးနေတဲ့တိုင်းနာအဖွဲ့တွေကသူတို့လူအချက်ကြောင့်သူတို့မှာအကြောင်းမျိုးမျိုးကြောင့်မဆွေးနွေးလို့မရတဲ့အခြေအနေကြောင့်ဆွေးနွေးနေတယ်အဲသူတို့လူချင်းတဲ့အခွင့်အရေးတွေတော့တကယ်တော်လည်ရဲ့အတွက်လူအချက်တွေမရနိုင်မှန်သိပြီးမြဲလေတချို့အကြောင်းမျိုးမျိုးကြောင့်သူတို့ရည်တည်ချက်ကြောင့်ဆွေးနွေးနေရတယ်လို့ပဲကျွန်တော်အဲ့လိုတဘောပေါက်နားလဲမိပါတယ်